တွေးပြက်လို့တဲ့ဟော်ရာမူဗီကြီးကြည့်ဘူးလားဝန်ဒီဘီချနာရဲ့ပြိတက်ကြီးတို့အတွက်တောက်စီအရအကောင်းဆုံးဟော်ရာမူဗီ၁၀ကအချောင်းကိုပြုတ်ပြပေးရှင်ပါတယ်ပြိတက်ကြီးတို့ကြည့်ခဲ့ပူတယ်၆၆ခြားခြားဟော်ရာမူဗီတွေထဲမှာအခုပြုတ်ပြမဲ့ရုပ်ရှင်တွေပါရလာဆိုတာကြည့်လိုက်ကြရအောင် following စိတ်ယောကတဲ့ကလေးလေးတယောက်အဖြစ်မွေးဖွားလာခဲ့တဲ့မိုက်ကယ်မိုင်ယာဟာအသက်အဖြစ်တွင်တဲ့နာကျင်တဲ့အော်သန်တွေကိုမှနှစ်သက်မံမောသူအဖြစ်မွေးဖွားလာခဲ့ပြီးကလေးဘဝမှာလည်းသူ့ရဲ့မိဘတွေကိုတတ်ပစ်ခင်ပါတယ် အရွယ်ရောက်တဲ့အခါမှာလေအသက်အပြည့်ကျန်းကျန်းရရနီလန်းတွေတုံးပြီးသွေးအေးလူသက်သမားအဖြစ်နဲ့သွေးပြည့်စရာကောင်းတော့တက်ပြတဲ့ဇကာပဲဖြစ်ပါတယ်။လူသားတယောက်ကတတတာအောင်ဟောက်ရလာလို့ထင်ရလောက်အောင်ရရဆက်ဆက်တက်တဲ့လူသက်ကားပါပဲ။အဆက်ဆက်ရှိတဲ့ဟော်လိုးဝင်းကားတွေကတကားဖြစ်ပါတယ်။ထိတ်ထိတ်လန့်လန့်နဲ့ကိုးနားမှာရောက်လာတယ်လို့ခံစားရမယ်။လူသက်ဇကာတွေကိုမှကြည့်ကျင်တယ်ဆိုရင်တော့မလွတ်တမ်းကြည့်ရမယ်ဇကာလေးဖြစ်တယ်လို့ပြောချင်ပါတယ်။ Nightmare on Elm Street ကြတဲ့မှာဓာတ်အချွန်တွေနဲ့ Freddy ဆိုတဲ့အိမ်မက်ထဲကလူသတ်သမားကြီးကိုကြိပုထားတဲ့တိုင်မနိုင်နိုင်လိမ့်မယ်မှထင်ပါဘူး။အဲ့လိုက်တာနဲ့အိမ်မက်ဆိုးတွေပေးပြီးလိုက်တဲ့ Freddy ကြီးကိုကြောက်ပြီးအိပ်ပြက်ခဲ့မှုတွေတူတွေတောင်ရှီကောင်းရှိပါလိမ့်မယ်။ဟုတ်ပါပြီ။ဒီရုပ်ရှင်ထဲက Freddy ကြီးဟာအိမ်မက်ထဲကနေလိုက်တဲ့မကောင်ဆိုး వా ကြီးပါ။လက်ထဲမှာဓာတ်အချွန်တွေနဲ့မကောင်ဆိုး వా ကြီးကလိုက်တဲ့လေလို့အိမ်မက်မှတ်တူတိုင်းဟာအပြင်းအထန်တကယ်အသက်ပေးကြရတာပါ။တကယ်ကိုခြောက်ခြားစရာကောင်းတဲ့ရုပ်ရှင်ဇာတ်ကားပါပဲ။ Night of the Living Dead ဒီစကားကတော့တေဆုံးသွားတဲ့ဝိညာဉ်တွေနဲ့လူရည်ရဲ့ကြားကဆက်ဆက်မှုတွေကထိတ်လန့်ခြောက်ခြားစရာဖြစ်ရည်လေးအကြောင်းပါ။ငလုံးမနှစ်ယောက်ဟာဖခင်မြောက်နံထားတဲ့တင်းញိုင်းကိုတွားရောက်ရာကနေတိုက်ခိုက်ခံရပြီးအကူဖြစ်သူကတေဆုံးသွားခဲ့ပါတယ်။ညီမဖြစ်သူကထွက်ပြေးလွမြောက်ခဲ့ပေမဲ့တကယ်တမ်းမှာတော့မတိစိတ်သေးကနေခြောက်ခြားစရာကောင်းအောင်ခြောက်လက်တိုက်ခိုက်ခြင်းနဲ့ရင်ဆန်ရပါတော့တယ်။သဲအစ်စောစစ် သွေးတန်ရရနဲ့ဆိုးဆိုးဘွားဇဝင်ခန်းတွေကြာပြတာခွင့်ပိတ်ပင်ခံရတဲ့ဇာကားတကားဖြစ်ခဲ့ပါတယ်။ရုပ်ရှင်နဲ့စက်နယ်သူအားလုံးနှီးပါဟာအပြစ်မှဒဏ်ရာရခြင်း၊ဖျားနာခြင်း၊မိသားစုမှတိတ်ဆုံးခြင်းစတာတွေဖြစ်ခဲ့ကြတယ်လို့လည်းသိရပါတယ်။ဒီရုပ်ရှင်ကားကတော့ပယောဂနဲ့နိမ့်နယ်ပတ်သက်မှုမျိုးကိုရိုက်ကူးထားတာဖြစ်ပါတယ်။ကဲជីမီလိုကြိုက်သွားရင်တောင်းဝယ်မယူပါဘူးနော်။စိတ်ကြိုက်ခြောက်ခြားစရာရုပ်ရှင်ဇာတ်ကားဖြစ်မှာပါ။ Suspira ဒီရုပ်ရှင်ကားကတော့တုံးလုံးခြောက်ခြားပြီးယူတုဆရာကောင်းတဲ့ရုပ်ရှင်ကားမျိုးပါ ဒီစကားမှာဂုံစတင်းကြီးရဲ့ဘယ်လီအကတင်တဲ့เจ้าကိုတည့်ရဖို့တွားခဲ့ပြီမဲ့ဒီเจ้าဟာဆုံးမကြီးတွေဖြန့်ထားတဲ့เจ้าဖြစ်နေကြတာပါလူသက်မှုတွေအနီရောင်ရင့်ရွှင်တွေပိုးကောင်တွေနဲ့တင်းချင်းတရားကိုအထင်ရှားဆုံးသောမြင်ကွင်းတစ်ခုလိုပြသနိုင်တဲ့ရုပ်ရှင်ပါပဲ Detectsat Chainsaw Massacre ကာဇီဟာတက်ဆက်ပြင်းတွေကိုဖြတ်ထားတဲ့ခီးမှာကားပြတ်သွားရကနေလူအေးပြားကိုဝစ်ဆင်ထားသူရဲ့အကြမ်းဖက်မှုကိုခံရပါတော့တယ်သူဟိုင်းလူရဲ့အသားကိုစားပြီး ရိုးတွေကိုဆက်ဆက်ပစ္စည်းအဖြစ်အသုံးပြုတာဖြစ်ပါတယ်ဒီလိုတွေးပြစရာကောင်းတဲ့မြင်ကွင်းတွေကြောင့်နှလုံးရောဂါရှိသူတွေနဲ့ကြောက်တတ်သူတွေလုံးဝမကြည့်သင့်တဲ့ဇာတ်ကားအဖြစ်သရရင်ဝင်ခဲ့ပါတယ်ဆောဒီဇာတ်ကားကတော့ပရိသတ်တွေနဲ့စိတ်နဲ့ဇာတ်ကားမဟုတ်ပါဘူးလူငယ်တွေရောက်ဟာအလောင်းတစ်လောက်ရှိတဲ့အခန်းတစ်ခန်းနဲ့မှာသတိရလာပြီတော့လူတယောက်ကသူတို့နဲ့ဂိမ်းကစားခြင်းနေပါတယ်ဂိမ်းကတော့အသက်ရှင်ဖို့အတွက်တခြားတယောက်ကိုတိုက်ရမယ်ဂိမ်းမှာ ဂိမ <ion> ်းကစားဖို့ရ <ikes> ွေးချက်ခံရတဲ့သူတွေကြားမှာလဲဆက်ဆက်မှုတွေရှိနေကြတာဖြစ်ပြီးတော့အတော်ကိုစိတ်လှုပ်ရှားစရာကောင်းတဲ့ရုပ်ရှင်တစ်ခုပါ။စောရုပ်ရှင်တွေကတော့1280ထွက်ရှိထားတာဖြစ်ပါတယ်။ Scream လူသတ်ချင်းကိုဂိမ်းတစ်ခုလိုလှုပ်ဆောင်ကြတဲ့ကြောက်စရာရုပ်ရှင်ဇာတ်ကားတစ်ခုပါ။ပထမဦးဆုံးထိတ်ဆုံးမာကဘာလုပ်လဲဆိုတာကိုထိတ်လန့်ကြောက်ရွံ့ဖွယ်မြင်ကွင်းတွေနဲ့တွေ့ရမှာပါ။အတော်လေးကြောက်စရာကောင်းတဲ့လူသတ်ကားပဲဖြစ်ပါတယ်။ Freaks စကတ်အမှုပညာရှင်အဖွဲထဲမှာ လူသက်ပြီးငွေတွေကိုယူဖို့ကျန်စီရာကနေတဲထိတ်ရဖို့ဖွေရာအဖြစ်ပြတ်တူနေရင်ဆိုင်ရတာဖြစ်ပါတယ်။ site 9ဖောက်တဲ့တွေကိုတက်ပြတ်ဖို့ကျန်စီနေတဲ့မော်တယ်ပိုင်းရှင်အချောင်းကိုទွေးပြတ်ဖွေကောင်းအောင်ရိုက်ကူးထားတဲ့ရုပ်ရှင်ကားတကားပါပဲ။အခုပြောပြပေးခဲ့တာကတော့၆ချားစရာအကောင်းဆုံးရုပ်ရှင်တွေအချောင်းပဲဖြစ်ပါတယ်။ပြည့်သက်ကြည့်လို့ရောအခုပြောပြခဲ့တဲ့အထဲကနေဘဲဇကားတွေကိုကြည့်ဖြစ်ခဲ့ကြလဲ။ကြည့်ခဲ့ဘူးတဲ့ရုပ်ရှင်တွေထဲမှာ၆ချားစရာအကောင်းဆုံးရုပ်ရှင်ကဘာဖြစ်မလဲ။ body channel မှာကြည့်ရမယ်ဆိုရင်ရောဘလိုဇကားမျိုးတွေကိုကြည့်ချင်လဲဆိုတာပြောပြခဲ့ບໍ່မမိပါနဲ့เนาะအားလုံးပဲចမ်းချမ်းမာမာရှိကြပါသည်ခင်ဗျာ